မဟုတ်ဘူးအဲ့အဲ့ကိစ္စဟိုဘယ်လိုပြောမလဲနည်းနည်းလေးတော့ဘယ်လိုပြောအခုဒီကားရိုက်နဲ့ကျွန်တော်နေသွားတော့လေအလင်းအောင်ရတဲ့ကားစကားထဲမှာတို့တချင်းထဲမှာတို့ဆိုတိတိလေးပေါ့နော်အပြင်မှာရှာရတဲ့ဖက်ဒီရယ်ဆိုတော့ဟိုတကယ်နဲ့ကျွန်တော်ဟိုဒီ2019မှာပေါ့နော်ကျွန်တော်ပေါ်ရီကိုအများကြီးလို့လှချင်တယ်ချင်းနေတယ်ချင်းနေတော့ကျွန်တော်အဲ့လိုစေးရတောက်ပြီးစော်တယ်စော်တော့ဟိုနည်းနည်းလူအောင်ထွားလာပါတော့ပုံမှန်တိတိလေးကနည်းနည်းထွားလာတော့ကြာအင်ဂျီဘိုင်ဝတ်တော့လေကျွန်တော်ပြီးတော့ဟိုဒီဂျင်ဘတ်ကျဲတော့လေလူအပေါ်ပိုင်းကကားကြီးနဲ့အဲ့လိုစူပါမန်လို့ပြည်တယ်ဒီနေတော့အဲ့လိုအကုန်လုံးဝလာတယ်လို့ထင်ကြတာတကယ်နဲ့ကျွန်တော်ဆစ်ပက်တီတော့ပေါ်နေပြီအဲ့လိုမဟုတ်ကျွန်တော်ဟိုအခုကံကောသွားတာလဲ9ရက်6ရက်ဒါပေမဲ့ကျွန်တော်ဟိုအခန်းထဲမှာပဲကာရီယိုဆော့ရဲအဲ့လိုမျိုးအဲ့လိုတိုက်ထိုးတယ်အဲ့လိုပုံမှန်ဆော့ပြအောင်တော့လုပ်နေပါအဲ2019အတွက် change နေတာလဲပါတယ်ပြီးတော့ဟိုကျွန်တော်ဒီအခုပပရီစီရင်ငန်းမှာဆိုဟိုမမိုးရေကိုရအကိုပေါ့နော်အကိုဆိုတော့ဟိုဘယ်လိုပြောမလဲနည်းနည်းလေးတည်းတူတက်ကြီးပြီးတော့ပုံစံဖြစ်အောင်လဲ body တင်လိုက်တာလဲပါတယ်ပြီးတော့နောက်ထပ်ဟိုဟိုကားရိုက်တင်มาလေကျွန်တော်เนเน body ပြောင်းသွားတဲ့ဟာပြရမှာမျိုးတွေရှိရအဲအကြောင်းလို့လုပ်ဖြစ်ပေါ့ချင်းကခုနကပြောလို့ပေါ့เนาะကျွန်တော်ကခန္ဓာကိုယ်ပိုင်းနဲ့ပတ်သက်ပြီးတော့เนเนလူကောင်ထွားထွားရေးတော့ပုံမှန်အဖြစ်ကျွန်တော်ပိန်တယ်ပိန်တော့အဲ့လိုလူကောင်ညှက်နေမှာဆိုလို့ပေါ့เนาะเนเนလူကောင်ထွားထွားလုပ်တယ်အဲပြီးတော့မိုးနဲ့လည်းအဲ့လိုစကားတွေပါပြောတော့မမိုးကလည်းအဲ့လိုစကားတွေပြန်ပြောတယ်အဲ့လိုအခုမှဆိုမှုရယ်ဆိုမှလေဟိုခင်မို့လဲကောင်းတယ်အဲ့လိုမျိုး item တွေဆိုလဲသူကကျွန်တော်ဒီစားကြည့်ပြီးလုပ်ပြရမျိုးတွေအဲ့လိုမျိုးနဲ့ပြန်ဆွဲခေါ်သွားရပါတော့เนาะ